ကိုနဲ့စကားလေးပြောဖို့အတွက်ကိုဝယ်ထားတဲ့ဖုန်းမှာ VPN ခံပြီးတော့စကားပြောတော့အိမ်ရမိသားစုချက်ချင်းဖမ်းခံထိလို့ရတဲ့အနေထားရောက်နေပြီအဲ့တော့ကျွန်တော်တို့တွေလက်ဆေးခံပေးတင်သလားလုံနိုင်တဲ့နေရာကရအောင်လုံမလားဆိုတော့အတွေးလေးကိုတော့လူတိုင်းတွေးစေခြင်းတယ် Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Vision Channel ကနေကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့လည်း game မှာကတော့သတင်းထုတ်တွေရှိနေတာဖြစ်ပါတယ်အဲ့တော့ဘာလဲဆိုတော့ City Map ရဲ့စင်ကြီးဟာOrange one stop market မှာတာဝန်ရှိသူများကိုပေါ့နော်ဒီစစ်ကောင်စီကဖမ်းသွားတယ်ဆိုတဲ့သတင်းပေါ့နော်ဒါအပြင်စံကုန်တယ်နဲ့စံဆက်ပိုင်း12ဦးကိုလည်းဖမ်းသွားတယ်ဆိုတဲ့သတင်းလေးတက်လာတာဖြစ်ပါတယ်နော်အဲ့ဒီသတင်းလေးအပြင်ကျွန်တော်တို့ဒီသတင်းကောင်းအနေနဲ့ပေါ့နော်ဒီမတူပြည်မြို့ကိုအပိသက်တိမ့်ခိုက်တိမ့်ပိုင်နိုင်လိုက်ပြီဆိုပြီးတော့ဒီချင်းကြီးတော်တပ်ဖွဲ့ဝင်တွေကကြေညာထားတဲ့သတင်းလေးရဲ့နောက်ဆုံးမှာဒီပြည်သူစစ်မှုနာပတ်စဉ်တင်းနှန်းစင်းထောင်ချီသောစစ်တီအစ်တများကိုတဲ့ဒီရှေ့တန်းစစ်မြေနယ်ပြည်ကိုပို့ဆောင်နေသူများကိုမိဘများကိုအတိမပေးဆိုတဲ့သတင်းဖြစ်ပါတယ်နော်အဲ့တော့ဒီလာရှုဘက်မှာစစ်တီဖြစ်နေတဲ့အားလုံးလည်းသိတယ်တိုင်းမလို့ရခိုင်မှာလည်းဖြစ်နေတယ်နော်အဲ့လိုမျိုးစစ်မြေစစ်တော်တော်လေးကိုပြင်းထန်တဲ့နေရာတွေမှာဒီလိုမျိုးပေါ့နော်လှပိုင်းလေးပဲတင်းနှန်းပေးပြီးတော့ပို့လိုက်တဲ့ဟာတွေပေါ့နော်မိဘတို့လည်းအတိမပေးဘူးပေါ့နော်အဲ့ဒါတွေကတကယ်ပဲပေါ့နော်အသေးခံခိုင်းတဲ့ပုံစံဖြစ်နေတယ်ဆိုတာကိုတွေ့ရတာဖြစ်ပါတယ်နော်အာနောက်ထပ်ပေါ့နော်ကျွန်တော်ရခိုင်သတင်းတွေကျွန်တော်ကြည့်ရမှာဖြစ်တယ်နောက်ဆုံးမှာတော့ကျွန်တော်တို့ကိုစီရဲ့ဗီဒီယိုကြည့်ရမှာဖြစ်ပါတယ်နော်ဟုတ်ကဲ့ကျွန်တော်အရင်ဆုံးဒီ City Map တရင်လေးရင်တော့ကြည့်လာနော်အချမ်းဖတ်စက်ကောင်စီကပြည်တွင်းမှာဆန်းစင်းလုံးကြီးမြင့်အောင်ရောင်းချတဲ့ဆိုပြီး City Map Company Director စင်ဂေဟာ Orange နဲ့ One Stop Map ကတာဝန်ရှိသူတွေပါဝင်စံကုန်တန်းစံဆက်ပိုင်ရှင်၁၂ဦးကိုဖမ်းဆီးအမှုဖွင့်ထားတယ်လို့ဇွန်လ30ရက်နေ့ဖြစ်တဲ့မနေ့ကညပိုင်းမှာပဲစက်ကောင်စီကထုတ်ပြန်ကြေညာထားပြန်ပါတယ်ပြည်တွင်းမှာဆန်းစင်းလုံးတွေကြီးမြင့်နေတဲ့အတွက်ဆိုပြီးအချမ်းဖတ်စက်ကောင်စီကဇေဝဆန္ဒနဲ့စတိုးဆိုင်ကြီး53ဆိုင်ရဲ့စံရောင်းဝယ်မှုတွေကိုစစ်ဆေးခဲ့တယ်ဆိုပါလေ။ကဲနော်။အဲ့ဒီလိုစစ်ဆေးတဲ့တရား။ဇေကွက်ဇင်းလုံးထက်အကျိုးမြတ်တင်ပြီးရောင်းချတဲ့ဇေဝဆန္ဒ22ခုကတာဝန်ရှိတဲ့သူတွေကိုအရေးကြီးကုံစီနဲ့ဝန်ဆောင်မှုဥပဒေပုံမှန်5အရအမှုဖွင့်ဖမ်းဆီးအရေးယူထားတယ်လို့ဆိုထားပြီးတော့အဲ့ဒီထဲမှာ City Map Company Director Singe Ha Orange နဲ့ One Stop Map ကတာဝန်ရှိသူတွေပါဝင်တယ်လို့သိရပါလေ။ဒါအပြင်တဖက်မှာလဲဆန်ဆက်ပိုင်းရှင်းနဲ့စံကုန်တဲ့ခုနှစ်ဦးကိုပါစံဈေးနှုန်းကိုတတ်မှတ်ထားတဲ့ဈေးနှုန်းထက်အမြတ်တင်ပြီးရောင်းချတယ်ဆိုပြီးတော့အချမ်းဖတ်စက်ကောင်စီကအဲ့ဒီအရေးကြီးကုံစီဥပဒေပုံမှန်9နဲ့အမှုဖွင့်ထားတယ်လို့ပြောပါတယ်။အဲ့ဒီအရေးကြီးကုံစီနဲ့ဝန်ဆောင်မှုဥပဒေပုံမှန်9အရအရေးယူခံရတဲ့သူတွေဟာထောင်နဲ့6လကနေ3နှစ်အထိချမှတ်ခံရမယ်အပြင်ကဲရန်ဝင်9သိန်းချမှတ်ရမှာဖြစ်တယ်လို့လဲပြဋ္ဌာန်းထားတယ်လို့ပြောပါတယ်။လက်ရှိအချမ်းဖတ်စက်ကောင်စီကပြည်တွင်းမှာကုံစီဈေးနှုန်းကြီးမြင့်နေဆိုပြီးရွှေဒေါ်လာစံနဲ့စောင်းစီလုပ်ငန်းရှင်တွေကိုဖမ်းဆီးအရေးယူမှုတွေဇက်တိုက်လှုပ်လာနေတယ်လို့လည်းသိရပါတယ်ခင်ဗျ။ကဲမလွယ်ဘူးနော်။ဒီတစ်ခါဆက်ချင်တာကတော့ကချင်ပြည်နယ်မြကြီးနားမြို့မှာ ARD မြေကြီးကြီးမှုဖြစ်ပွားနေပြီးစိုးရိမ်ရေမတ်အထက်၄မိနီးပါးအထိမြင့်တက်နေတယ်လို့ပြည်သူတော်တော်များများပိတ်မိနေတဲ့အတွက်ကူညီကဲဆဲရဲတွေအရေးပေါ်လိုအပ်နေတယ်လို့မြကြီးနားမြို့နေပြည်သူတွေကရန်ကုန်ခေတ်တည်းကိုပြောပါတယ်။စောက30ရက်နေ့ဖြစ်တဲ့မနေ့ကညပိုင်းမှာပဲမြကြီးနားမြို့ရဲ့ကို ARD မြေရွေတွင်ဝင်ရောက်လာပြီးပြည်သူတွေညာတွင်ချင်းပြောင်းရွှေ့ခဲ့ရတယ်လို့လက်ရှိမှာမြကြီးနားမြို့ရဲ့မြေရွေကြီးမှုအခြေအနေဟာစိုးရိမ်ရေမတ်အခြေအနေမှာရှိနေပြီးလေးပေနီးပါအထိမြင့်တက်နေတယ်လို့ဆိုပါတယ်။အဲ့ဒီအတွက်မြကြီးနားမြို့နယ်မြင့်ငိမ့်အေးဓမ္မရိတ်သားကျောင်းနယ်မြေ14အနောက်အလဲကုန်းပေါ်ဦးဖယားနယ်မြေအပါဝင်မြကြီးနားတော်များနော်နေရအများပြားမှာပြည်သူတွေပိတ်မိနေကြပြီ။ကုညီကဲဆဲရေးတွေအရေးပေါ်လိုအပ်နေတယ်လို့လက်ရှိမြို့ထဲကကင်ဆယ်ရေးလုပ်ပေးနေတဲ့လူအင်အားနဲ့ဒုက္ခရောက်နေတဲ့လူအင်အားကမမျှပဲအကူအညီတွေအရေးပေါ်လိုအပ်နေတယ်လို့မြကြီးနားမြို့နယ်ရေဘေးကူညီကင်ဆယ်ရေးလုပ်နေတဲ့လူတို့ကပြောထားပါတယ်။အလားတူတစ်ဖက်ကဝိုင်းမော်မြို့နယ်မှာလည်းဒီကနေ့မနက်ပိုင်းကရေကြီးနေပြီးဝိုင်းမော်မြို့မှာရက်ကွက်ထဲမှာလှေနဲ့သွာလာနေရတဲ့အခြေအနေတိဖြစ်နေတယ်လို့လည်းတော်တော်လေးကြီးနေနော်စစ်ကစစ်ဘေးရဓမောက်မှာရေဘေးရဓမောက်ပေါ့နော်ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်ဒီခေတ်တက်ကတင်ဆက်ထားတဲ့သတင်းပဲမတူပြည်မြို့ကိုတိတ်ပိုက်နေတဲ့သတင်းလေးကြီးလောက်နော်ပြည်မျိုးကိုအပိတသိမ့်ပိုက်လိုက်ပြီးလို့ချင်းကြီးတော်မဟာမိတ်တပ်ဖွဲ့ကတရဝင်းကြီးညာလိုက်ပါတယ်တရဝင်းနော်ချင်းပြည်နယ်မတူပြည်မျိုးနယ်မှာရှိတဲ့အချမ်းဖတ်စစ်ကောင်စီရဲ့တပ်စခန်းတွေအားလုံးကိုချင်းကြီးနောင်တပ်တွေဟာမဟာမိတ်တပ်တွေနဲ့အတူတူပူးပေါင်းပြီးဇွန်လ29ရက်နေ့ကပဲအလုံးစုံအပိတသိမ့်ပိုက်ရရှိသွားပြီးလို့ချင်းကြီးနောင်တပ်တွေကတရဝင်းကြီးညာလိုက်တာပါအဲ့ဒီမတူပြည်မျိုးသိမ့်တပ်ဖွဲ့ကိုချင်းကြီးတော်မဟာမိတ်တပ်ဖွဲ့တွေနဲ့အတူအရခတ်တော်အေးအေးလေးပါဝင်ခဲ့ပြီးရောအာမီနဲ့ WDF တပ်ဖွဲ့နဲ့အတူတူပူးပေါင်းဆောင်ရွက်ခဲ့ကြတယ်လို့ဆိုထားပါတယ်လက်ရှိမတူပြည်မြို့ကိုတိမ့်ပိုက်ရရှိသွားပြီဖြစ်တဲ့ချင်းကြီးနောင်မဟာမိတ်တပ်တွေဟာချင်းကြီးနောင်စစ်စင်ရေး Operation CB မြို့တိမ့်တပ်ဖွဲ့တွေကိုဆက်လက်ဖော်ဆောင်သွားမှာဖြစ်တယ်လို့လည်းပြောထားပြီးနောက်ထပ်ချင်းပြည်နယ်မှာကြံနေသေးတဲ့အကြံဖက်စစ်ကောင်စီတပ်စခန်းတွေကိုဆက်လက်တိမ့်ပိုက်နိုင်ဖို့ထိုးစစ်ဆင်တိုက်ခိုက်သွားမှာဖြစ်တယ်လို့လည်းတရားဝင်ကြေညာထားပါတယ်ခင်ဗျ။ Okay အားရစရာဒီနောက်အကြံဖက်စစ်ကောင်စီဟာ
Simulan apa sen tika, tahun ni ciri tenan sen tak tahu. Dah bina. Xiamiao Chen, kaya ni ne, kaya bawa sedan simian nari gu pos. Tapi Chen ni aye no. Adi lo sedan poni nari gu le, miba nari gu ati mape bulu dia wari. Soalan nasa Xian ni kape. Kaya apa sen kongsi kape, tenang ngan lama simulan apa sen tika tenan sen wari bilu bide no. Tahun ni ciri seta ati bego. Xiamiao Chen, pai la show miao biu lain, lai kau sedui macina pelan. Kelimau pakan kongrek sahsi de sedan simian nari adui. Selo labi pide cangku. Apo kaya re tatah tuika? Mibaru si lantaniya gani phone call sapi pioroma. Mibaru ika tiga yara pide lu. Tatah tuie mibar sui mioruika jengon ketiku piorare. Tapi mibar tu uye pior suje iya. Tuye tapi pide duha. Xiamiao lasho gu apo kana yabi. Eri tatah tuika lema kana naro. Jare phone ni mibaru si gu lansa toma tiga yara lu pior thadu. Tu tapi tuye tengen jenui ha. Pelan pakan kongrek lawko batui gu apo kana yabi. Tenang semua dah nebama mempunyai si dengu tempo rapi terulur. Tenang sen tatah itu ia miba petuga. Siangu kita gu piot habari. Hari tatah itu ia miba petu piot sumbu time eh. Tercoh tenang sen tatah itu ia miba dulu le. Hari lupa piot sumi jabi. Terus tenang sen tuar tapi terdua ha. Siang apok kaya macamu sekarang sih dah lama ati mabebulu le piot habari. Kena arah alang tiri pita pita arah mana di semudah ini ya, terusnya mampu bangun yang mana, cuaca kain apa mana, kurung itu, pihak dari kamera taro, terus ni ada yang ada cini pihak mana, air lo di sini ada dulu ni, memang apa mana, tolong itu pun memang mampu bangun sini lo, cium kain mati jawa mana, tapi jauh nak apa mana di, ya kain tiri ni tak cila mana. Terusnya ngapa limau ka, kamera ngakau jemong ada tadi. Oh sorry no, jangan aku pihak muda ni, ya kain lo pihak arah mana, awam saran tu bawa mana, memang luar. ชูก้ามีบางสุดที่เนี่ยจู่อาเรคาเจโตอีบามาเลนเนชาอันเนี้ยแข่งขันนะแต่ชูก้าโดคาคาลารังฮัสซิงาเตกูผู้บังคับเรือไต้หวันจะต้องร่วมมือกับโปรโซเกปารีรักใครเป็นเต็มเรื่องรู้เนี่ยงับปลีเตอร์ร้องคามารังก็เข้าก้าแต่ก็สิเจตตาแต่ชูซ่าเลนเนชาอันเนี้ยแข่งนาฬิกาตัวกลางรักใครจะล้านนั่นสิลีเวนิงาซาบนาอาเรคาเจโตอีก้าคามารังก็เข้าก้าเตอร์ร้องกูทิ้งโชว์ละหายไปดีลุลีสิยาบารี อาเรคาเจโตอีก้าคามารังก็เข้าเตรียมกูติ้งไปทับเรียนเอาคามารังก็เข้าเตรียมนี่อันนี้น่าวันจันทร์ที่กูแต่ก็สิเจ้าลีเน่บงคือเจ้าแค่มุดิชิคาริบันวิดเนียบิดิกาลีเลเน่กรีดเนี่ยเซมเปรย์ไปแค่มุดิชิคาริโลที่ได้แข่งที่กับโปรเกปารีอีก้าคามารังก็เข้าเนี่ยคาลารังก็สิงห์เตรียมนักคุณลุงกูเลเน่ชาอันนี้แข่งบนาอันเล่นผู้ทับวันเนี่ยแฟรนไตปูลาโซบนาลอสบิกาดีเน่มีเมฆคาบเรียนเอาอากูไปก็เข้าเตรียมก็แต่ก็สิเจ้าต่อจะชูซ่า อะไรก็จะต่ออีบ้างมาเลนเนชาอันนี้แข่งขันกันเลยไปบารีมังดอมรู้มาใจป่วยดีพร้อมเทนิบนามังดอมรู้อันนี้จะไว้เมื่อจันทร์ที่กูแต่กลางสิกาลีเอเน่บงกรีแต่แข่งมุกที่กูแต่ใจลูกสาวนี่บารีรักใครน่าไปหนีเซมังดอมรู้นี่มาใจป่วยดีเซเลไปป้อนนี่ด้วยกีริคาริสเวลานักสิคาเวนิกาซูลามุสลันจิวาอันนี้น่ากูแต่กลางสิกาเจลีเอเน่บงกรีคาริลุลี เนี่ยมรองมองดูดีตาเข็มมุสลิมดีกาโปรเกปารีนักข่าวงาเมืองเพื่อมาดีชีวีซูลามมุสลิมจีรัสซาแต่กองสีเจอีเลนเนกรีอัตชาสแข่งที่ชิคาเวตอกราวอีกาอ่ออ่อลงอรอนในแต่แข่งนี้ก็ไปเจอเลยที่ยาบารีริคาริสเวลานักสิลิเวนิกาลีมองดูมือเปเปลีมานิรายูทาริสแต่กองสีเจตัดดีเน่มุสลิมเลนเนกันแต่ตัดดีกูอาเรคาเจโตอีกาทุ่งเซ็กซ์ฟอนแต่แค่คาเวตอกราวแต่กองสีเจตัดดีเทบริคาริลุลีที่ยาบารี อาเรคาเจโตอีเนสเซกังซีวูซาริคาริสเวลานักสิงห์เรนิงาซาบนามังดอมรูมานิโรนยาบาใจพูดีอัปโรนแทนไปป้อนเงินสอบไปที่เกย์เซกังซีเพกามังดอมรูเนอันนี้น่าเว้นจังกูลีเอเน่บงเกย์มูดีวิดเอกันนิบิดีเนเลนเนกรีไปแค่มูดีเซตัยลูกสาวนิสาไปบารีริคาริสเวลานักสิงห์ต้องเรนิงาเล่มังดอมรูมาริสเซคันกูเซกังซีนิบิกาไปแค่ไล่ดีอัมรักวิจิติจาราวปากุยคาบนา
မိဖို့ကြောင့်မှထမင်းချက်တဲ့အမျိုးသမီးတယောက်တောင်အာနာမတိန်ခင်ကမိဖို့ကြောင့်ရဲ့ကုံချစရိတ်အခုအာနာတိန်ပြီးလင်းနှစ်မြောက်မှာမိဖို့ကြောင့်တခုရဲ့ကုံချစရိတ်ကအများကြီးกว่าဟာဝါပြီဒီကြားတဲ့အခုဆိုလို့ရှိရင်စံဝယ်စီဝယ်တာကအစမှတ်ပုံတင်နေအိမ်တော်သူဇာတိပြပြီးတော့တချို့ဒေတာတွေမှာဝယ်နေရတဲ့အဆင့်ဖြစ်ကုန်ပြီအဲ့တော့နိုင်ငံရေးဟာကိုနဲ့မဆိုင်ဘူးလို့ဘလောက်ပဲပြောပြောကိုအိမ်ရှိတကားဝကိုတော့အဲ့ဒီနိုင်ငံရေးဆိုတဲ့ပြဿနာကတော့တိန်းနေဆိုက်ဆိုင်မြိုင်မြိုင်ရောက်လာမှာပဲကြောက်နေပြီကျွန်တော်တို့လည်းဒီတိုင်းဆက်သွားကြမှာလားကိုနဲ့မဆိုင်လို့နေရောကြမှာလားနေဝါမယ်ဆိုရင်တော့မင်းအောင်လှိုင်ကအဲ့ဒီအာဏာကိုမရရတဲ့နီးနဲ့ယူသွားမှာပဲပြီးတော့ရှင်ရွေးကောက်ပွဲကိုတူမရရတဲ့နီးနဲ့ကျင်းပပြီးတော့ရွေးကောက်ပွဲကျင်းပပေးပြီးသူ့ရဲ့လူယုံတယောက်ကိုအာဏာအပ်ပြီးတော့ရှင်သူကထွက်ပေါက်တစ်ခုနေတဲ့ထွက်သွားမှာသူ့ရဲ့တားဆင်မြီးဆက်ချမ်းသာမှုနဲ့တိုင်းပြည်ဗန္နာမှာထိုင်စားတော့မှာဒါပေမဲ့အကျိုးဆက်ကဘာဖြစ်မလဲဒီချိန်မှာတောင်မှအခုခမည်းတော်ရဲ့မိသားစုတွေရွာမှာရှိတယ်ကိုနဲ့စကားလေးပြောဖို့အတွက်ကိုဝယ်ထားတဲ့ဖုံးမှာ VPN ခံပြီးတော့စကားပြောတော့အိမ်ရမိသားစုချက်ချင်းဖန်ခံထီလို့ရတဲ့အနေထားရောက်နေပြီအဲ့တော့ကျွန်တော်တို့တွေလက်ဆေးခံပေးတင့်သလားလုံနိုင်တဲ့နေရာကရအောင်လုံမလားဆိုတော့အတွေးလေးကိုတော့လူတိုင်းတွေးစေခြင်းနဲ့နိုင်ငံရေးကာလမှာစိတ်ပြည့်စရာတွေလည်းတွေ့ရင်တွေ့လိမ့်မယ်။ပျော်စရာလည်းတွေ့ရင်တွေ့လိမ့်မယ်။ဝမ်းတာစရာအားတက်စရာလည်းတွေ့ရင်တွေ့လိမ့်မယ်။ဒါပေမဲ့ဘလို့ပဲဖြစ်ဖြစ်ကျွန်တော်တို့ကနောက်ဆုတ်လို့လုံးဝမရတော့ဘူးဆိုတာကိုအားလုံးကိုသိစေချင်ပါတယ်။ကျွန်တော်တို့တွေဟာအာနာစတိုင်းကစားတော့ကတော့လက်တုံးချောင်းထောင်ပြီးတော့ကြွေးကြော်ခဲ့တယ်။ဒါပေမဲ့အကြောင်းမျိုးမျိုးကြောင့်ကြာလာတဲ့အချိန်မှာကိုနဲ့မဆိုင်သူတို့နေလာကြတယ်။ဒါပေမဲ့ကိုနဲ့မဆိုင်တိပိနိုင်မှုကိုခံခဲ့ရပြီ။ဒါတောင်မှသူတို့အာနာမရသေးဘူးနော်။အာနာမရသေးတဲ့အချိန်မှတောင်မှကိုဝင်တန်းကိုလဆတိုးပေးတာနိုင်ငံတော်အကြီးညိုပြည့်စုံမှုတဲ့ဖမ်းတာကိုခံနေရပြီ။ကဲနော်။နော်ကိုအိမ်မှာစံဝယ်ဖို့ဟာတောင်မှမှတ်ပုံတင်တဲ့အိမ်တော်စုစရာပြပြီးဝယ်ရတဲ့အဆင့်ဖြစ်လာပြီ။ကိုပတ်စံနဲ့ကိုဝယ်တဲ့ဖုံးကိုကိုတုံးတောင်မှ VPN ရှိရင်ဖမ်းပြီးတော့ပတ်စံတောင်းတဲ့အဆင့်ဖြစ်လာပြီ။အဲ့တော့ကျွန်တော်တို့တွေဟာကိုနဲ့မဆိုင်သလိုစက်နေွားတင်လားဘလို့ပုံစံနိုင်ငံရေးကိုငါအနေနဲ့ပါဝင်နိုင်မလဲဆိုတာကိုစဉ်းစားတင်လားဆိုတာကိုကျွန်တော်ဒီနေရာမှာသတိပေးခြင်းပါတယ်ကျွန်တော်တို့ဖိုင်းမှာဆိုအခုတော်လိုင်းရင်းနဲ့ပတ်သက်လို့မျိုးစုံလုပ်နေပါတယ်ဒါပေမဲ့ကျွန်တော်တို့တွေတော်လိုင်းရင်းမှာစနစ်မရှိပါဘူးလှုပ်ရှင်တဲ့လူကလှုပ်တယ်မလှုပ်ရှင်တဲ့လူကမလှုပ်ဘူးနေချင်းလို့နေကြတယ်အဲ့တော့ဘာဖြစ်လဲတော်လိုင်းရင်းကဒီနေ့အထိအချိန်ကြာလာတယ်တကယ်ဆိုရင်ကျွန်တော်တို့တော်လိုင်းရင်းကတော်လန်ခြင်းနဲ့စိတ်ရှိသူတိုင်းတစ်ခုမဟုတ်တစ်ခုလုံနေရမယ်လူမမဟုတ်ဘူးတိုက်မမဟုတ်ဘူးတော်လန်ရင်းမှလုံနိုင်တဲ့စွမ်းအားလူတိုင်းရှိတယ်ဒါပေမဲ့အခုဓမ္မရောက်နေတဲ့သူအားလုံးကလစဉ်တော်လန်ရင်းမှတထောက်တနေရာကလူတိုင်းမလုံကြပါဘူးဒါချိန်နေပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့တော်လန်ရင်းဒီနေ့အချိန်ထိကြာတာအဲ့တော့ကျွန်တော်တို့ဟာကိုယ်နိုင်ငံမှာအခုလိုမျိုးအာဏာတိမ်းထားတဲ့ပြည်ပထွက်လာမယ်ငါနဲ့တော်လန်ရင်းမဆိုင်ဘူးငါပြည်ပမှာလုံနေမယ်အချိန်တန်လကရမယ်ဆိုလို့တွေ့ရင်တော့မှားသွားလိမ့်မယ်နော်ဆေးအနာခေါင်းဆောင်တွေကဒီနေ့သူတို့အာဏာမရသေးလို့ကျွန်တော်တို့ဒီလိုနေရာတွေမှာဒီလိုပွဲတွေဒီလိုလှုပ်ခွင့်ရနေတာဒီနေ့အာဏာရလာလို့ရှိရင်ခမားတို့ရတဲ့လကတွေကထဝက်တီတီသူ့ကိုပေးရမယ်လို့အမိတ်ထုတ်တော့ဘယ်သူမှလွန်ဆန်လို့မရဘူးအဲ့ဒါယုံနာလိုက်မဖြစ်လာဘူးလို့ပြောလို့မရဘူးဒါကြောင့်မလို့ကျွန်တော်တို့တွေတော်လှန်ဖို့လိုတယ်ဆိုတာကိုခဏခဏတိုက်တွန်းနေတာအဲ့တော့ကျွန်တော်တို့ဘလို့ပုံစံသွားကြမလဲလူအားလုံးညီဖို့ပဲလို့လားလက်နက်ကင်တွေအားလုံးညီနိုင်ပြီဆိုရင်ကျွန်တော်တို့တော်လှန်ရေးပွဲတိမ့်ပြီပြည်သူတွေအားလုံးညီနိုင်ပြီဆိုရင်ကျွန်တော်တို့တော်လှန်ရေးရဲ့လိုအပ်ချက်တွေအားလုံးဖြစ်စည်းနိုင်ပြီလက်ရှိတော်လှန်ရေးမပြီးတာဘာကြောင့်လဲတပ်ထွဲမှာရှိတဲ့ရဲဘော်တွေတယောက်ကိုတနတ်တလက်ယူနီဖောင်းတစ်စုံမရှိကြဘူးအဲ့တော့ကျွန်တော်တို့ပြည်သူတွေအနေနဲ့ဘာလုပ်ရမလဲအဲ့ဒီလိုအပ်ချက်ရဲဘော်တွေကိုကျွန်တော်ဖြစ်စည်းပေးရဘလို့ပုံစံဖြစ်စည်းမလဲကျွန်တော်တို့စနစ်တကျနဲ့ဖြစ်စည်းမရအခုဆိုရင်ဘာဖြစ်လာလဲအလူခံအဖွဲ့တွေကမှုလို့ပေါက်လာတယ်ဈေးတွေထဲမှာတနည်းကိုနေနေကြီးလိုက်လို့ရှိရင်ဘယ်အဖွဲ့ကဘာမှမတည်ဘူးဘယ်ကိုချလို့ချမှမတည်ဘူးတနည်းကိုနေနေအလုတ်ဖက်ရဲ့အခန်းတကားတွေလိုက်ခေါက်ပြီးအလူလိုက်ခံတယ်တကယ်လုံနေတဲ့အဖွဲ့တွေရှိသလိုကိုကျိုးရှာနေတဲ့အဖွဲ့တွေရှိတယ်အဲ့ဒါလို့ကိုကျိုးရှာနေတဲ့အဖွဲ့တွေကိုပေါ်ထုတ်ကမှခမားတို့ကျွန်တော်တို့ပြည်သူတွေတောင်းဝင်ကျွန်တော်တို့ယူနီယံဗလာဒအဖွဲ့ရှိတယ်မယုံပါနဲ့ကျွန်တော်တို့အဖွဲ့ဘာလုပ်လဲစောက်ကြည့်ပါတေချာတယ်ဆိုရင်အဲ့လိုတေချာတဲ့အဖွဲ့စည်းကိုဝင်းရံပေးပါ
မတေးကြဘူးပြည်သူငွေအလွဲတုံးစားလုံနေတဲ့ဆိုရင်ထိုင်မကြည့်ပါနဲ့ကျွန်တော်ကျွန်တော်အလွဲတုံးစားလုံရင်ကျွန်တော်ကိုဖော်ထုတ်ပါဒါလည်းတော်လန်ရေးကိုဝင်းရင်တာတမျိုးပဲဒါကြောင့်မလို့လှူမတော်လန်ရေးကိုပါတာမဟုတ်ဘူးလုံနိုင်တဲ့နေရာလူတိုင်းရှိတယ်အဲ့တော့အခုဆိုရင်ကျွန်တော်တို့ဒီမှာ PSC network ကစမတ်ကပ်ပါတခါလည်းထုတ်ပေးတယ်လေးလဆက်တိုက်တွင်းတဲ့လူတွေဒီမှာဂျုံတော့ကျွန်တော်နည်းနည်းရှင်းပြခြင်းတယ် PSC network ဆိုတာဘာလဲကျွန်တော်တို့ PSC network ဆိုတာမြန်မာပြည်သားတယောက်ကိုတလ200ပုံမှန်ထည့်ရတယ်200ထဲပို့ထည့်လို့မရဘူး200ထဲလဲ short ထည့်လို့မရဘူးအဲ့ဒီလူတွေကို3လစာထည့်ပြီးတော့4လမြောက်တဲ့အချိန်ကျရင်စမတ်ကပ်ထုတ်ပေးတယ်အဲ့ဒီစမတ်ကပ်ရှိတဲ့လူတွေကအလုံတမားအခွင့်ရေးချိုးဖောက်ခံရတာလို့ကျမ်းမာရေးအက်ဆီဒန့်ဖြစ်တာလို့ကျွန်တော်တို့မတရားဖိနှိပ်ခံရအောင်ဆိုရင်အဲ့ဒီစမတ်ကပ်ကိုပြပြီးအကူအညီတောင်းခွင့်ရှိတယ်အဲ့ဒီရရတဲ့ငွေအားလုံးကိုဘာလို့မှလဲဆိုရင်80ရာခိုင်နှုန်းကိုပြည်တွင်းတိုင်းနဲ့ပြည်တဲ့14ခုကိုမျှပြီးထောက်ပံ့ပေးမှာ30ရာခိုင်နှုန်းကိုတော့အဲ့ဒီကပ်ဖွဲ့ရှိတဲ့မန်ပါဝင်တွေကိုကျွန်တော်တို့ပြန်လဲကူညီပေးမှာဒီနေရာမှာဘာကွာလဲဆိုရင် PSC network cash ရှိတဲ့လူတွေဟာကျူအောက်3ခုပါတယ်အဲ့ဒီ3ခုမှာကိုထဲတဲ့ငွေကိုအရှိရမျက်နှာပြင်ကျူအောက်ကိုစကန်ဖတ်လိုက်တာနဲ့ကိုထဲတဲ့ငွေစရင်းထဲရောက်မရောက်ကိုကိုတိုင်စစ်ဆေးခွင့်ရှိတယ်ဘယ်သူမှခိုးလို့မရအောင်လှုပ်ထားတာဘောကောင်းတယ်နော်အဲ့တော့ဒီစနစ်ကတဖြည်းဖြည်းနဲ့ကျွန်တော်တို့အားလုံးကညီဝမ်းမယ်ဆိုရင်လူ1000စုမိတောင်မှတလောက်ဘန်းငွေ320ကျွန်တော်တို့တွေတိုင်းပြည်ကိုပြန်ထောက်ပံ့နိုင်ဒီမှာအခက်အခဲတစ်ခုခုဖြစ်လာလို့ရှိရင်လေအခုဆိုရင်အခက်အခဲဖြစ်တယ်ဘလူအကူညီတောင်းအောင်တောင်းအောင်မှမတည်ဘူးဘယ်သူမှအားကိုးလို့မရအောင်တန်ယုံဆိုတာကျွန်တော်တို့ဒီဘရောက်တွေကိုကောင်းတက်နေပြီးတော့ပတ်စံဖြတ်ဖို့လောက်ဝတ်တည်တာဘာအကူကြီးမှမရဘူးဟုတ်တယ်မလားကျွန်တော်တို့တွေကကိုအားကိုကိုးနေရတာအဲ့လိုကိုအားကိုကိုးလို့ရဖို့အတွက်ဘလို့မျိုးကိုချိုးရှာတဲ့လူတွေမပေါ်လာဖို့လဲလိုအပ်တယ်အဲ့ဒါဘာနဲ့ထိမ့်မလဲကျွန်တော်စနစ်နဲ့ပဲထိမ့်လို့ရမှာဒါကြောင့်မလို့ PSC network ဒီဘယ်သူမှငားချက်ခိုးလို့မရစေရဘူးကိုကိုတိုင်းထဲတဲ့ငွေကိုပတ်စံစရင်နဲ့ဝင်မဝင်စကန်ဖတ်လိုက်တာနဲ့တွေ့ရမှာဒါကြောင့်မလို့ကျွန်တော်တို့တွေအဲ့လိုစနစ်တစ်ခုဖြစ်တဲ့ပုံမှာဝင်းရံစေခြင်းနဲ့ကျွန်တော်တို့ဒီစနစ်အောင်မြင်သွားပြီဆိုအခုဟိုရက်ကောင်ကအုံးနဲ့မှာဆိုင်ကယ်တိုက်တယ်ခြေောက်ကျိုးရတယ်လက်ကျိုးရတယ်ဘယ်သူမှကူညီလို့မရဘူးဒါပေမဲ့သူက PSC network ထဲဝင်သွားတယ်ကျွန်တော်တို့တွေချက်ချင်းတွားပြီးထောက်ပံ့လိုက်တယ်ဟောအဲ့တော့ကိုတိုင်းပြည်အတွက်သူဆိုရင်3လစာပဲထည့်ရသေးတယ်ပတ်စံလေး600ပဲထည့်ရသေးတယ်ကိုတိုင်းပြည်အတွက်လစဉ်ပုံမှန်ထည့်ရင်းနဲ့ကိုအတွက်လည်းတစ်ခုခုဖြစ်လာရင်ကာပါရမယ်ရန်ကောင်းလို့နော်ဒီစနစ်ကိုဒါကြောင့်မလို့ကျွန်တော်တို့ဝင်းရံစေခြင်းနဲ့မတိတဲ့ရင်လည်းကျွန်တော်တို့ရှင်းပြနိုင်ဘာဖြစ်လို့ကျွန်တော်တိုက်တွန်းရတာဆိုရင်ကျွန်တော်တို့တွေရှေ့ဆက်တွားဖို့အတွက်စနစ်တစ်ခုလိုအပ်နေပြီစနစ်အဲ့ဒီစနစ်အောင်မြင်ဝိုင်းဈေးထဲမှာအလူခံစရာမလိုဘူးအခန်းတကာလိုက်ခောက်ပြီးတော့အလူခံစရာမလိုဘူးခိုးလာလဲထောက်ဖို့တွေပေါ်စရာမလိုတော့ဘူးအားလုံးအတွက်ကောင်းတဲ့စနစ်ဖြစ်လို့ကျွန်တော်တို့ဒီစနစ်ကိုအသက်တွင်းနေတာဖြစ်တယ်နော်ဒါကြောင့်မလို့အခုကျွန်တော်ပြောချင်တာအချိန်လည်းမရဘူးဒီညကနည်းနည်းနောက်ကျသွားတယ်ကျွန်တော်အဓိကတိုက်တွန်းချင်တာတော့ကိုနဲ့မဆိုင်တယ်လို့မနေကြပါနဲ့လုံနိုင်တဲ့နေရာကပါဝင်ပေးကြပါကျွန်တော်တို့ဒီတော်လှန်ရေးမှာရှုံးသွားကြည့်ပြည်သူဘက်ကတော့ရှုံးသွားလို့ရှိရင်ကျွန်တော်တို့တွေဘဝတွေမပြောနဲ့ကျွန်တော်တို့တားသမီးမီးမြစ်တွေလက်ထက်အထိတောင်မှလူစင်မှီဖို့မလုံနိုင်တော့တော့အခုစစ်ကောင်စီကြီးနောက်ဆိုရင်ကျွန်တော်တို့အိမ်မှာမိသားစုတွေအကုန်ရှိကြတယ်မလားရှိကြလားကိုယ့်အိမ်မှာမိသားစုတွေရှိကြတယ်မလားယွာမအဲနောက်ဆုံးလို့ရှိရင်မင်းအောင်နိုင်ကအဲ့ဒီမိသားစုနဲ့စကားပြောတော့ပြောခွင့်မရအောင်လှုပ်တော့မှာ။ဘာဖြစ်လို့လဲ?အခု Facebook ကိုပိတ်ထားတာမြန်မာပြည်မှာ။အဲ့ဒီ Facebook ကိုပိတ်ပြီးတဲ့ပြင် VPN ခံပြီးတော့ Facebook ကိုတုံးကြတယ်မြန်မာပြည်ကလူတွေက။အဲ့ဒီ VPN ကိုပါအခုတခါထပ်ပိတ်တယ်။အဲ့တော့ဘာလုပ်တာလဲ?ကျွန်တော်တို့ပြည်သူတွေအားလုံးကိုနားတွေမျက်စိတွေပိတ်ပြီးလို့ရှိရင်သူတို့ခိုင်းတဲ့အတိုင်းသူတို့နေတဲ့အတိုင်းသူတို့ပေးတဲ့အမိတ်ကိုနာခံဆိုတဲ့အလုပ်ရမျိုးလှုပ်တော့မှာ။အဲ့ဒီဘဝမျိုးနေချင်းလားနေနိုင်လားနေနိုင်ပါဘူးမနေနိုင်ကျွန်တော်တို့တွေလွတ်မြောက်အောင်တော်လှန်ရမယ်ဒါကြောင့်မလို့တွင်းမေးပါလေခဏတချင်းလှုပ်လို့ရတဲ့အလုပ်မဟုတ်ဘူးနော်တော်လှန်ရေးကနောက်တစ်ခုကကျွန်တော်တို့တွေအာနာစတိန်ကစားကြည့်လာမယ်ဆိုရင်ကျွန်တော်တို့ရဲ့တော်လှန်ရေးကအောင်မြင်လာတာလားစိုးရုပ်လာတာအောင်မြင်လာတာမလားလက်တုံးချောင်းပဲရှိခဲ့တဲ့တော်လှန်ရေးကနေအခုဆိုရင်နော်ခင်မီလက်နက်တွေမြို့တွေနယ်တွေကိုကျွန်တော်တို့တိန်းလာနိုင်ပြီအဲ့တော့ကျွန်တော်တို့စိတ်သက်ကြစရာလည်းအကြောင်းမရှိဘူးကြာတာတစ်ခုတည်းကိုချိန်ပြီးတော့စိတ်သက်ကြမယ်ဆိုရင်တော့ကျွန်တော်တို့တွေဟာလူမလုံတဲ့လူပြောချင်တယ်ကျွန်တော်ကတော့ရှင်းတယ်ကျွန်တော်တော်လှန်ရေးမှာထောက်ဖို့နေရာကတာဝန်ယူထားတယ်အဲ့ဒီတာဝန်ကိုခြေပုံတဲ့အထိတ
တော်လိုင်းပြီးမြောက်တဲ့အထိကျွန်တော်ခြေပုံစေရမယ်နော်ထောက်ဖို့တရားဝတ်တာဝင်နံပါတ်1ငွေရအောင်ရှာရမယ်ကျွန်တော်တို့အခုဒီပွဲတွေလှုပ်တာပင်မန်းတယ်နော်ဘာမှကျွန်တော်တို့တပြားတစ်ချက်ရတာမဟုတ်ဘူးအရန်ပင်မန်းတယ်ဒါပေမဲ့လာပေးတဲ့လူတွေကိုလည်းကျေးဇူးတင်တယ်ဒီဟာပါတဲ့တော်လန်ရေးတွေ့မှုလို့ကျွန်တော်တို့လုပ်တာဒါထောက်ဖို့တရားဝယ်တောင်းဝင်နောက်တစ်ခုကရိတ်ခါတွေအမရိတ်ခါကိုတော်ဒီထဲမှာရှိတယ်ကျွန်တော်ရိတ်ခါရအောင်ရှာတယ်ဘာဖြစ်လို့လဲကျွန်တော်တောင်းဝင်ထောက်ဖို့တောင်းဝင်ပြီးလို့ရှိရင်အခုလိုမျိုးလိုက်မှာဖြစ်ဖြစ်အပြင်ပွဲတွေမှာဖြစ်နိုင်ငံရေးစကားတွေဟောပြောစည်းရုံးတယ်အဲ့ဒီနေရာမှာမဟုတ်မမှန်လိန်လည်ပြောရင်ကျွန်တော်ကိုလက်မခံပါနဲ့ကိုစီယိုချစ်ပါတဲ့ဆိုတိုင်းကျွန်တော်ဘာပြောပြောလက်မခံပါနဲ့ကျွန်တော်ဖြစ်စေချင်တာကျွန်တော်တို့ပြည်သူတွေအဲ့ဒီအတိုင်းဖြစ်စေချင်တယ်ဘာဖြစ်လို့လဲကျွန်တော်တို့တည်းနော်မြင့်မြတ်တဲ့လူဖွဲ့စည်းကိုရအောင်တွားကြမှာအဲ့ဒီအချိန်မှာကိုကိုတိုင်ကပြောင်းမတ်နေဖို့လိုတယ်အဲ့ဒီပေါ်မှာပြည်သူတွေအားလုံးလည်းတောင်းဝင်ရှိတယ်နော်ဒီညလာပေးကြတဲ့တူဦးတယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ကျွန်တော်တို့ပြည်ပရောက်တည်းရဲ့အားနဲ့ပဲဒီတော်လှန်ရေးလိုအပ်ချက်တွေကိုနိုင်အောင်တိုက်ရမှာโอเคဒါကကိုစီရဲ့ဗီဒီယိုဖြစ်ပါနော်โอเคဒီနေ့ညလင်ခင်းမှာတော့ကျွန်တော်သတင်းအစုံကျွန်တော်တင်ပြပေးသွားဖြစ်ပါနော်ဒီမှာပြည့်တဲ့သတင်းတွေရခိုင်သတင်းတွေရကိုစီရဲ့သတင်းလေးပဲဖြစ်ပါနော်โอเคအစအဆုံးကြည့်ပြတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်သတင်းတစ်ပုဒ်လေးကျွန်တော်ပြန်တွေ့ကြမယ်နော်